ဝတ်သားချိုချက်တဲ့နေလေးပါရှင်ဝတ်သားဝန်ပိုက်သားတပေါင်းကိုအသုံးပြုပါမယ်မိမိနှစ်သက်ရအရွယ်တုံးထားပြီးတော့ချက်သွင်ဖြူနဲ့ခြင်းကိုလည်းအခွန်နှွားပြီးအသင့်ပြင်ထားပါမယ်ချက်မဲ့ဦးထဲမှာစီအနေငယ်ထည့်ပြီးတော့တကြားကိုတူးလာတဲ့အထိလှော်ပေးမယ်တကြားကလက်ဖက်ရည်စုံ 200လောက်ထည့်ပါမယ်အခုလိုတကြားကိုအယောင်ရအောင်လှော်နေတဲ့အချိန်မှာမိဖို့နားမှာပဲနေပါရှင်အချိန်တို့အတွင်းမှာပဲတူးကျွန်းသွားနိုင်ပါတယ် မဲသွားမှဝတ်သားကိုထည့်မယ်ဆိုလို့ရှင်အရသာကလည်းခါးရက်ဘက်ကိုနည်းနည်းသွားပြီးတော့ဝတ်သားရဲ့အယောင်ကလည်းမဲမဲကြီးဖြစ်သွားလိမ့်မယ်ဒီနေ့လောက်ဆိုရင်ဝတ်သားထည့်လို့ရပြီဝတ်သားနဲ့ဒီတကြားညိုနဲ့နှက်ဆက်သွားအောင်မှုန့်ပေးပါမယ်အခုဝတ်သားချက်တာကအမြန်ချက်အလွဲချက်ဆိုတဲ့အခါကျတော့တတိထောင်မိမှာပါဝတ်သားကိုအရသာတွေနဲ့ကြူပြီးတော့နေမထားပါဘူးဝတ်သားကကြက်သားနဲ့မတူတဲ့ချက်ကသူကအရသာတ
ပြီးတော့ဒီမှာကျွန်တော်ရောင်းရအောင်လှိမ့်ပြီးသွားပြီဆိုတဲ့အခါပင်ခံပြရည်အကျဲထည့်ပါတယ်အချို့မှုပစ္စည်းလေးထည့်မယ်စားထည့်ပါတယ်ပြီးရင်အားလုံးတမတော်အောင်မှွေပေးပါမယ်အဖုံးလေးခဏအုပ်ထားပြီးတော့သူ့အရင်လေးနဲ့သူနှက်ထားပါမယ်မိအေးအေးနဲ့တည်ထားပြီးတော့ရေကုန်မီလားဆိုတာကိုလက်စစ်ကြည့်ပါမယ် ဒီထက်ပိုပြီးတော့ရေခမ်းသွားတာလေးကိုလိုချင်တယ်ဒါကြောင့်အဖုံးလေးအုပ်ပြီးတော့ခဏတည်ထားအောင်မယ်သူ့ရေလေးနဲ့သူခမ်းပြီးတော့စီတွေပြန်လာပြီအဲ့ဒီချိန်မှာကြက်သွန်ဖြူနဲ့ဂျင်းကိုထည့်ပါမယ်ဒါကတော့ရေအစားကိုကာကိုလာထည့်လိုက်တာကိုကာကိုလာစံချိန်ခွက်နဲ့တစ်ခွက်လောက်ရှိမယ် ကိုကာကိုလာကိုမြင်များထည့်လို့ရှိရင်အရှောင်ပိုလှတယ်ဒါပေမဲ့သူကထွက်လာတဲ့အနံ့အရသာကိုကြတော့မကြိုက်ဘူးဒါကြောင့်မလို့အရှောင်ရယုံလေးစံချင်းခွက်တစ်ခွက်ချိန်ထည့်တယ်ဝတ္တအီအီလေးရဖို့အတွက်ရေကလိုအောင်ပါဒါကြောင့်မလို့ရေလေးပူပူလေးထည့်မယ်နနက်ပွင့်လေးတစ်ပွင့်ထည့်မယ်နှမ်းစီမွေလေးနည်းနည်းဖြန်းပြီးတော့အဖုံးအုပ်ပြီးတော့မီအေးအေးလေးနဲ့ဝတ္တနူးအီလာတဲ့အထိတည်ပေးထားပါမယ် အခုဆိုလို့ရှိရင်ဝတ္တကအရောင်လဲတက်လာပြီကိုလိုချင်တဲ့အီအီလေးအနေထားကိုလည်းရပါပြီမမီးထည့်ထားတဲ့ကြက်သွန်ဖြူလေးတွေကကျေသွားတယ်ကြက်သွန်ဖြူကိုအလုံးမပြတ်အီအီလေးစားချင်ရင်အခုအနေထားမှာထည့်ပါအဖုံးအုပ်ထားမီးပိတ်ထားပါထမင်းစားတဲ့အချိန်ကြာလို့ရှိရင်သူကအီအီလေးနဲ့နှက်နေပါလိမ့်မယ်